တခွေအေယာဝတီကအောင်လေးခေါ်တာအေယာဝတီတိုင်းသားမှာကျူစင်ရိုးသားစွာရှင်မချင်းသာချစ်တွေ့ပြီမေဗျာဒီလိုချစ်စိတ်ကကြုံစုံခဲ့ပူစားဆုံးလာပါရင်ပေါက်ဖက်ယူမိကြမူသားတွေလေးနဲ့မတုံးတက်ပါအချစ်ကိုလေးနဲ့ချာသူတို့ဘာရဲ့သေးလေးမခွဲတက်ပါနှလုံးသားချင်းစာနာကျွန်တော်လူလူကြီးကကြောင်မျိုးစီလေးလာပါလို့ဒီတစ်ချစ်လေးနဲ့ဖိတ်တော်ရင်ตาရတဲ့ရှူခင်းများကစိတ်မောပြေသေးတယ်မြို့ဦးစီရီရွှေမြတ်နာမူပေါင်းမရနဲ့သူပါရုံသမိုင်းဝင်စီရီဖူးမြော့နိုင်ပါသည်သမစိတ်ကတဝေးကမြို့မစိတ်ကလေးလိုမင်းစီချစ်စရာကောင်းလာသည်ညနေစီစာကြောင်းလုံးကရာစီပန်းစီသည်ကျွန်တော်မွေးရဲ့ဒီချာနီလေထောက်တော်လာနေခြင်းသည်လေထောက်တော်လာနေခြင်းသည်ကျွန်တော်မွေးရဲ့ဒီချာနီဒီတန်ကြီးဒီတစ်ချင်းလေးနဲ့စောင့်ကြည့်နေပါမည်လာခဲ့ဖို့ပိတ်တော်ရဲ့အေယာဝတီတိုင်းတောင်းလို့မြို့ကလေးစီကိုမြောင်းမြမျိုးကသွားတဲ့မုံရင်းကဆိုရင်မဖေအောင်မမေအောင်မညမလေးပါသေးကြိုက်သေးပါမေဖေကပါတဲ့ထုတ်တယ်မျိုးမမေကပါတဲ့ထုတ်တယ်မျိုးမညမလေးလည်းပါတဲ့ထုတ်တယ်မျိုးမသုံးလုံးနဲ့မျိုးမြောင်းမြမျိုးမသုံးလုံးနဲ့မျိုးမြောင်းမြမျိုးမသုံးလုံးနဲ့မျိုးမြောင်းမြဝါခေမမျိုးဝီးအမြေမလွမ်းမိသေးတယ်ဆိုငယ်တော့ငယ်ချင်းများနဲ့အပေါင်းပေါ်ရီတရိယာတိုင်းလွမ်းနိုင်မြေဝေလွမ်းမောသရချမ်းတော်ကြီးတွေလေခွင်းစိန်တွေဆောင်လေတရိယာနေတိုင်းစီဝါခေမသာဒီချက်ကြီးတရိယာတိုင်းပြန်ကျင်တာဖို့ဒီစိတ်နိုင်တွေရဲ့ရေလျာရာသီတွေရဲ့ပြောင်းလို့နေတာအချိန်ကျန်ရဲ့ကျန်ခဲ့ပါနဲ့အေးချမ်းလာတဲ့ကရိုးရဲ့မျိုးလေးဒီနေရာစီဝေးကွာနေလို့ငါဒီမှာတတိယနေလေဒီမှန်တယ်မပြေဆုံးသေးတော့အိမ်မက်မျိုးကိုပြလာခဲ့ဖို့မလွယ်လွတ်နေရတဲ့ဆိုတာလူသားတိုင်းမှာဖြစ်နေမြဲကိုရဲ့မွေးရဲ့မြေကိုဘသူကခွဲချင်မှလဲရှင်မတဲ့ကိုစီနဲ့အဝေးတနေရာရောက်လို့နေတဲ့အိမ်မက်မျိုးမှာငယ်ချင်းများတို့စင်ပုံရေးဆွဲဒီမျိုးမှာမွေးကြီးနေမှာကြီးမွေးရဲ့မြေမဥပင်ကြွာလဲလာခဲ့အချိန်မရွေးဆိုင်မူဝါဆောင်လို့